ကျောက်တဲမြင်နေရ။အော်ဟောပြောလား။မင်္ဂလာဆောင်တော့ပြော။မင်္ဂလာဆောင်တာတော့ပြောရသေးဘူး။ပြောရသေးသော်မဟုတ်လေ။လူကကံအကြောင်းတရားပြောလို့မှမရ။ဘနက်ဖန်လည်းဖြစ်လာနိုင်တာပဲ။တပတ်ခါလည်းဖြစ်လာနိုင်တာပဲ။အခုပြန်ရင်းနဲ့လည်းကြုံရင်လည်းကြုံနိုင်တာပဲ။ကိုပိစားတော့ကတီးနေ။အော်ကန်စီမန်ရပေါ့ဒီဝကြေးပိုင်တော့ဆက်ရအောင်ပါ။အဲ့ဒီဘဝကြေးတော့လေဘယ်လိုပြောရမလဲ။အဲ့ဒါဝကြေးပဲမဟုတ်ဘူးလား။ကိုဒီအသက်ရွယ်ကြောက်တယ်အဲ့ဘက်ကိုမလိုက်နိုင်တော့လေမလိုက်နိုင်တော့တဲ့ခါကျတော့ကားရိုက်တာတခြားစီးပွားရေးအဲ့လိုမျိုးပဲရှိတဲ့ခါကျတော့ကိုပြေးတဲ့အတွက်ကိုအားရင်ကားရိုက်တာပဲဖြစ်ဖြစ်တခြားဟာလေးပဲဖြစ်ဖြစ်ပြောခုဆိုလို့ရှိရင်ဘောလုံးဖွဲ့ချုံနဲ့ပတ်သက်တာတော့တခြားပြင်ပလုံးအဲ့လိုမျိုးပိုလန်ဒီယာအနေနဲ့လူမှုရေးလုပ်တွေလိုက်လုပ်ဖြစ်တယ်ပေါ့အဲ့လောက်ပါပဲ။ကျန်တဲ့ပတ်သက်ပြီးတော့အမှတ်တရတော့အများကြီးပါပဲညီမလေးရေ။ပြောတဘုံကြီးပါပဲ။တဘုံကြီးပါဆိုတော့အဖြေလည်းဖြေခဲ့ဘူးတဲ့ခါကျတော့လေ။အရင်ကြီးတော့ထွေလို့တော့မရှိပါဘူး။တနေ့ကိုဆိုင်ဆိုင်တော့မတက်မှာကိုရက်ပလင်းနဲ့ဒိုးပြီးတော့တလန်းလုံးတောက်လျှောက်ဒိုးသွားပြီးတော့အဲ့လိုသွားပြီးတော့တွေ့တဲ့ကားနဲ့ရက်လဲတောက်ခဲ့ရပြီးတော့အဲ့လိုအမှတ်တရပါပေါ့နော်။အခုချိန်ပြန်တွေ့ကြည့်တဲ့ခါကျတော့ဒီတက်တော့ဒီပိုင်းခြားတော့မှကျတော့မလုံတဲ့နိုင်လောက်ခဲ့မိရောဒါပေမဲ့အဲ့ဒီရွယ်အဲ့ဒီချိန်တော့ခုနဒီနဘာပေါက်တဲ့ကိစ္စလိုပါပဲအရန်မိုက်ခဲ့တဲ့အရန်ပျော်ဖို့ကောင်းခဲ့တဲ့အဥ္စာပေါ့အဆိုင်မန်နေဂျာကသွားပြီးတော့လူကြီးတွေသွားပြီးတော့ဝင်ဝင်တောင်းတာတော့အဲတငယ်ချင်းတွေလာဆုံးခေါ်တာဟုတ်ဟုတ်ဒီနေ့ကတော့ဘယ်လိုဖြတ်တန်းဖြစ်လဲဒီနေ့ကတော့အေးအေးချမ်းချမ်းချင်းချင်းစကြံမှာဖြတ်တန်းဖြစ်မှာပါဟုတ်ဟုတ်ဘယ်လိုမှတော့နည်းနည်းဆိုးပြရပေါ့ဒီကြံမှာစိုးတာမပျော်ခဲ့တာပေါ့โอเคป่ะคนลูกนี่เนี่ยเปียวไม่ลูกแกเลยแต่บลูนี่ยาสวัสดีไม้ลูกใหญ่ย้ายลูกไม่เอาป่ะเนาะโหบลูก็ป่ะโซโซลูกใหญ่มาต้วนในอเส้นนี่ไม่ผิดเต็มเลยสวยตัวไม่ป่ะไอ้หลูမျိုးป่ะดูก็တော့ลูกเงี้ยก็เปียวมาเว้ยเปียวในเนี่ยมาตะดิเลยไม่เก้งกว่าอเส้นเปียวไว้ลูกเลยสอโกยมาโกมีบ้าชื่อเลยโกตาโกโกมีกุมารหมาดิกุมารนี่เลยสวยอติเจตะคู่ชื่อใจตลอดเฉยๆเนาะไอ้เปียนยောက်ว่ะเราပြောရှင်ချမ်းမြေ့စွာနဲ့တကြံတစ်ခုလုံးဖြတ်တန်းနိုင်ကြပါစေလို့ပြီးတော့ကောင်းမွန်သောရှင်သန်မှုတွေနဲ့ပဲတကြံပြီးပြီးတိုင်အောင်ဆက်လက်ပြီးရှင်သန်မှုရှိနေကြပါစေလို့တကြံပြီးတော့နောက်နှစ်ကိုရဲ့အချိန်အနည်းစပြီးတော့ရှင်သန်နေမြတ်ကလည်းပတ်တော့ပြည့်စုံပြောရှင်ခြင်းနဲ့တော့ဘဝကိုပြည့်စုံနိုင်ကြပါစေလို့ပြောပြရစေ။